ချမ်းသာမှုအစစ်ဟာဘာလဲတန်ဖိုးအစစ်ဟာဘာလဲဘာတွေကတကယ်တန်ဖိုးထားမှာလဲဘသူတွေကတကယ်တန်ဖိုးရှိတာလဲဘလို့လူမျိုးတွေရဲ့ဘဝတွေကတန်ဖိုးရှိတဲ့ဘဝတွေလဲဘယ်သူတွေရဲ့ဘဝတွေဟာလူသားတွေအတွက်တန်ဖိုးရှိသွားတာလဲဘသူတွေကမွေးဖွားခြင်းကနေသေဆုံးချိန်အထိဘဝကိုဘလို့တန်ဖိုးရှိရှိနေသွားကြတာလဲ They have no idea at all သူတို့လုံးဝနားမလည်ဘူးပလက်ကင်ပါမလားခင်ဗျာ software တခု install လုပ်လို့မရတယ်လို့ပဲသူတို့ကပလက်ကင်ပါမလားဘူးအခြေခံအတွေးခေါ်ပါမလားဘူးအခြေခံလူကျင့်ဝတ်ပါမလားဘူးမြန်မာပြည်ရဲ့လူတွေမှာတော်တော်များများမှာမရှိတဲ့ပြဿနာကအခြေခံမရှိတာဟေးဟာလူလိုနေသားအုတ်ထုတ်ချိုးတဲ့စောက်ပေါ်တဲ့ကောင်သူများနိုင်ငံမှာအေးနေတာမသိဘူးအုတ်ထုတ်ချင်ချွင့်ဒီကတော့ကနာသီးမဲ့ဆိုတာတော့ဗျလူလိုမစင်းစားတာဘာလို့အေးတဲ့နေသားမှမရောက်ဘူးလားအေးတဲ့နေသားမရောက်ဘူးလေတစ်တချက်အေးတဲ့နေသားကိုမရောက်ဘူးနှစ်တချက်ကတော့မတုံးဘူးအဲ့တော့ကတော့နေရဲ့အေးတဲ့နေသားမှာနာသီးတဲ့ဆိုတာကိုသိရမသိဘူးအပြဿနာလားပြဿနာလားခမားနိုင်ငံမှာရှိသမျှလူတော်တော်များများပြဿနာကအကုန်လုံးကိုသိတဲ့အသည့်ပြန်နဲ့ရှောက်တိုင်းတာကိုသိတဲ့ပေါင်ချားထဲမှာရှိတဲ့ဘဲမြက်လောက်ရှိတဲ့ကိုဘဝအတွေ့အကြုံကိုဘဝအတိတ်တရားတစ်မျိုးလုံးထစလုံးပေါင်းနေတဲ့ပေါင်းလုံးပေါင်းနေတဲ့အတိတ်တရားဆရာတော်ကြီးပြောတဲ့အတိတ်တရားဆရာမပြောတဲ့အတိတ်တရားမိဘပြောတဲ့အတိတ်တရားအဲ့ဒီအတိတ်တရားလောက်နဲ့ပဲအကုန်လုံးကိုလိုက်ပြီးတော့တိုင်းတော့တာပဲစလားတာခမရောင်းနိုင်ငံမှာရှိတဲ့လူတွေအကုန်လုံးဒီလူတိုင်းကိုလိုက် judge လုပ်နေတာသူတို့ကသူတို့တခါ judge မလုပ်ဘူးသူတို့ကိုသွားပြီး judge လုပ်ရင်လည်းခမရောင်းသတ်ပလိုက်နေမှာခမရောင်းရန်သူပဲသူတို့ကိုသွားပြီးတော့ judge လုပ်မိရင်သူတို့ကိုပြန်ပြီးတော့ဝေဖန်သုံးသပ်မိရင်အဲ့ဒါခမရရန်သူပဲဘာလို့ဆိုဒီနိုင်ငံမှာဝေဖန်သုံးသပ်တဲ့ဆွေးနွေးတဲ့ delay ဘယ်မှမရှိဘူးဘယ်မှမရှိဘူးဝေဖန်သုံးသပ်ဆွေးနွေးအမြင်မတူတာတွေဖလှယ်ကြဆွေးနွေးကြအဖြစ်တခုရှာကြအဲ့ဒီ practice ကိုမရှိတာ brainstorming ဆိုတာမြန်မာလူမျိုးရဲ့မှာအာမပြင်းအဲဂျိုသားရေဂျိုသားရေယူကြအောင်သာဆောင်လိုက်ကြတော့ခမရတို့ပါဝင်နေမှာအကုန်လုံးကယူနေပြီအဲ့ဂျိုသားတွေကလည်းယူကြအောင်ဆောင်လိုက်ကြရအောင်အဲ့ဆိုရင်အဝင်ကြရဖြစ်သွားအောင်ခင်ဗျားတို့လည်းခင်ဗျားတို့ freedom ရမယ်ဟားလားမသူတို့နဲ့သွားပြီးတော့သူတို့ရှင်းပြရတဲ့ဒီနေရာကာလဘယ်လိုခင်ဗျားတို့အဲ့ဒါဘယ်တော့မှခင်ဗျားတို့လည်းညာအိမ်ခံဒီစီတောင်ရှင်းပြရမှာမိုးလင်းလက်ဖေးဆိုင်ရောက်တာကနေစပြီးတော့ breakfast စားတဲ့အချိန်နေစပြီးတော့ညမိုးချုပ်ညနေစနေလုံးဟင်းအဲ့မလိုပဲရှိသေးဟဲ့သမီးမဲအေးသေးဘူးအော်အေးမလိုအေးမလိုအိမ်မလို့လေပဲမဲအခုမှငြိမ်သွားရုံပဲရှိသေးတယ်။တမိမဲအေးသေးဘူးလားအချိန်ရကြူ။အော်အိမ်ဘီအမေရေလို့ပြောလိုက်တော့အသာပြန်အေးအောင်။အသာနဲ့ပြန်အေးအောင်။ဟုတ်လားအသာနဲ့ပြန်အေးအောင်။ဇလန်းတွေအဲ့လိုရှိတယ်။ဟုတ်လားခမရုံနိုင်ငံရဲ့ပြဿနာဇလန်းတွေကမိုးလေးမိုးကြိုးသူများတွေကိုရှင်းပြသွားတာ။ခမရုံကိုပိုင်ချိန်ဆိုတာမရှိဘူး။ခမရုံကိုပိုင်ချိန်ရှိလားကိုပိုင်ပြန်စမ်းလား။ငါတို့ဘသူ့မှာရှင်းမပြရတဲ့အချိန်။ဘဲတုံခွေးတကောင်ကြောင့်တမိတို့မှာရှင်းပြစရာမလိုပဲငါတို့နေ့တနေ့မှာဗန္ဒနာကြီးပိုင်ဆိုင်လဲကိုပိုင်ချိန်ဗန္ဒနာကြီးပိုင်ဆိုင်လဲအိမ်စားမနေ့မနေ့ပြန်မင်းမယ်ခင်ဗျားတို့ကိုပိုင်ချိန်တနေ့ကိုဗန္ဒနာကြီးများတော့ပိုင်ဆိုင်လဲအိတ်တဲ့ချိန်ကလာမပြောနဲ့အိတ်ပြောနေတဲ့ချိန်ကိုနှုတ်လိုက်အဲတကယ်အသတင်ကိုပိုင်ချိန်အသာတင်ကိုပိုင်ချိန်အသတင်ကိုပိုင်ချိန်အသတင် private time ဘယ်လောက်ပိုင်ဆိုင်လဲပြန်စင်းစား